online media ဖြစ်တဲ့အတွက်ကြောင့်မလို့လူတိုင်းတို့လည်းပို့ပြီးတော့မှဒါကအလွယ်တကူနဲ့ဝင်ရောက်ပြီးတော့ကြည့်ရှုလို့ရမယ်။နောက်ဒီ media မှာတင်ထားတဲ့ activities တွေ၊အမှုပညာရှင်တွေ၊နောက်တခြားသောအကြောင်းအရာတွေစိတ်ဝင်စားစရာကောင်းတဲ့ challenge တွေကို online ကနေတစ်ဆင့်မှဝင်ပြီးတော့မှဒါပရိသတ်တွေကြည့်ရှုရဲအခွင့်အရေးရမယ်ဆိုတဲ့အတွက်ကြောင့်မလို့အရင်ကောင်းတယ်လို့ပြောချင်ပါတယ်။နောက် Mickey Way ဆိုတာလည်းအရင်ထဲကလည်းပရိသတ်တွေကြားထဲမှာရှိထားပြီးသားဆိုတော့ဒီထက်မကပို့ပြီးတော့အောင်မြင်ပါစေလို့ပဲဆုမကောင်းထားနေချင်ပါတယ်။ဆုတက်ကဒီတိုင်းပွက်တက်ပေးတာပါ။အဓိကတော့မမဆုကဒီဘာသာရေးနဲ့ပတ်သက်တဲ့ဟာလေးတွေသူ strong ဖြစ်ဖြစ်နဲ့သူ facebook ပေါ်မှာလောက်တဲ့ဟာမျိုးလေးရှိရယ်အဓိကတော့သူနဲ့ connection ရပြီးတော့လာတတ်ဖြစ်တယ်။အမကလည်းအခုဟိုဒီဘာသာရေးနဲ့ပတ်သက်တဲ့တက္ကသိုလ်ရောဖျားရဲ့ဒီဘာသာရေးဒိတ်ထန်လေးလုတ်ဖြစ်နေတဲ့ခါကျတော့သူနဲ့ဘာသာရေးမိတ်ဆွေအနေနဲ့တည်ပြီးတော့အဲ့ link နဲ့တစ်ဆင့်မှာဒီကိုလာပြစ်တာပေါ့နော်အဲ့လိုမျိုးဆိုတော့လေဟုတ်ဘယ်လိုပြောမလဲရန်လဲဝမ်းတာတယ်ဒီ match ကိုတက်ခွင့်ရတဲ့အတွက်ကြောင့်မလို့အနုပညာရှင်တွေအများကြီးလည်းပြန်တွေ့ရတယ်ပြီးရဲ့ခါကျတော့ဒါကိုအနုပညာမောင်နှမတွေနဲ့အားလုံးစစ်စစ်လုံးလုံးပေါ့ဒီလို Mickey Way ရဲ့အောင်မြင် lunch ကိုတက်ပြရတဲ့အတွက်ကြောင့်မလို့စိတ်ထဲမှာအရင်ချီမြှင့်မိပါတယ်ဟုတ်ဘာသာရေးဆိုတော့စုလက်ထင်တာကြီးရငယ်တွေတော့မဟုတ်ဘူးပေါ့နော်။ပြီးရခါကျအနုပညာသမားတွေအတွက်ကြတော့ကန်နေစန်းနေဆိုတော့အရေးကြီးရတဲ့အတွက်ကြောင့်မလို့ဘာသာရေးကိုလည်းဘယ်လိုပဲဖြစ်ဖြစ်အရန်တားတစ်ခုအနေနဲ့လှုပ်ထားတဲ့လို့ထင်တယ်။ဘာသာရေးလှုပ်ခြင်းအပြင်ကကိုယ့်ရဲ့ဒီအလုံးမှာစိတ်တည်ငြိမ်မှုအတွက် concentration ပိုင်းနေတော့ပို့ပြီးတော့မှပို့ပြီးတော့မြင့်တက်လာစေလို့ပြောချင်တယ်ပေါ့နော်အဲ့ဒီခါကျတော့ငယ်ချင်းရဲ့မှာမဟုတ်ဘူးဘာသာရေးတတ်နိုင်သလောက်ကိုဥမာတရဏဂုံတီတာပဲဖြစ်ဖြစ်ပဋ္ဌာန်းညွတ်တာပဲဖြစ်ဖြစ်လှုပ်ပေးစေချင်တယ်ဘာလို့လဲဆိုတော့အဓိကတော့စိတ်ကိုကြည်လင်စေတာပေါ့စိတ်ကြည်လင်တဲ့ခါကျတော့ကိုဘာလှုပ်တဲ့အလုံးမှာကိုပို့ပြီးတော့မှအာရုံစိုက်ပြီးတော့လှုပ်နိုင်တာလို့ထင်တယ်ကိုကိုယ်တိုင်လည်းဘာသာရေးလှုပ်ဖြစ်တာတော့ဖြစ်ထီရောက်လှုပ်ဖြစ်တာကတော့လွန်ခဲ့တဲ့3လ4လလောက်ကနေစပြီးတော့လှုပ်ဖြစ်တာပေါ့နော်လှုပ်ကြည့်တဲ့ခါကျတော့တကယ်လည်းထီရောက်တယ်ပြီးတဲ့ခါကျတော့အဓိကတော့ဟိုအနုပညာသမားဆိုလို့ရှိရင်လည်းတချင်းဆိုရဲဆိုလည်းတချင်းဆိုရဲအပိုင်းတရုတ်ဆောင်နေဆိုလည်းတရုတ်ဆောင်နေအပိုင်းမှာကိုယ်စိတ်ကိုကြည်ကြည်လင်လင်နဲ့ပို့ပြီးအောင်ဆုဆိုင်မှုပို့ကောင်းစေတယ်ပြီးရခါကျတော့ဘယ်အရာလေးမဆိုစဉ္ညာလုံးတရားလေးနဲ့အတိတ်တရားလေးနဲ့ပို့ပြီးတော့သတိနဲ့ထိမ်ပြီးလုပ်ဖြစ်သွားရတယ်ပေါ့နော်အဲအဲ message လေးပေးချင်ပါတယ်လို့ဟုတ်အဒိဋ္ဌံကတော့ဘုရားအဒိဋ္ဌံပဲဆိုတဲ့ဝင်ဖြစ်တာပါအခုကတော့ဒီပဋ္ဌာန်းပေါ့နော်အဓိကတော့ဆိုတဲ့ပဋ္ဌာန်းနေရဖြစ်တယ်ပြီးရခါကျတော့ဒါဆရာတော်ဘုရားရဲ့အဆုံးအမနဲ့ကိုရောက်တဲ့နေရာတိုင်းမှာပြီးရခါကျတော့ကိုလှုပ်တဲ့ကုသိုလ်တွေပေါ့နော်အမြဲတမ်းမဲဓာတွေကိုကအဓိကတော့အားလုံးနဲ့အတူတူကုသိုလ်တွေပူပေါင်းပြီးတော့လှုပ်ဆောင်မှုအတွက်ပြောပြတယ်တိုက်တွန်းပြတယ်ပြီးရခါကျတော့အားလုံးတက်နိုင်ဆုံးအကောင်းမြင်တဲ့စိတ်ဘက်ကနေပြီးတော့ပို့ပြီးတော့ချိတက်လာတဲ့အာမျိုးဖြစ်လာတယ်ပေါ့နော်အဲ့ဒါလေးကတော့ဘာသာတရားလှုပ်ခြင်းရဲ့ကောင်းတဲ့ effect တွေပေါ့ဟုတ်ဟောဟောဘာသာရေးဆိုရတဲ့နေရာမှာတော့ပေါ့နော်ဖခင်ကတော့ဘယ်ဟာမှဟိုပြည့်ညတ်ထားတယ်ဆိုတာမျိုးဒီနေ့တကြံမရှိဘူးလေအဓိကကတော့အဲ့တော့ဒီဘာသာရေးလုပ်တယ်ဆိုရတဲ့ဟာမှာကဒီအနုပညာသမားတွေကြတော့ကိုယ့်ရဲ့အနုပညာအလုပ်တွေကိုပို့ပြီးတော့ထွန်းထွန်းပေါက်ပေါက်ဖြစ်အောင်နောက်ပြိတက်ကချင့်အောင်ခင်အောင်ဆိုပြီးတော့ဒီဘာသာရေးလုပ်ကြရတယ်ဆိုတော့ပြန်ညောင်ဆယ်ပင်ထောက်တယ်ဆိုတာကလည်းဒါကတော့အကျမ်းမာရေးတူဟိုးရင်ကလေးရပါနော်ညောင်ထောက်ပြီးတော့ရရရလုပ်ကြရတယ်လို့ပါလို့ရှိတာ။ဒါမြန်မာတွေဗုဒ္ဓဘာသာတွေရဲ့အယူဆမှာကိုကဒါမျိုးတွေရှိတယ်။ဒီရရရလုပ်တယ်ဘေးရင်ယုံတဲ့ဟာမျိုးတွေရှိရအောင်နော်။အဲ့ခါကျတော့ဖျားရရရဆိုရင်တော့ဒါပြဿနာမရှိဘူး။ဖခင်ရဲ့နေရာတော့လူတိုင်းလည်းလုပ်လို့ရတယ်။ပြီးရခါကျတော့အဋ္ဌံဝင်နေဆိုတာကိုကကောင်းတဲ့စိတ်နဲ့ကောင်းတဲ့အရာတွေဖြစ်ချင်လို့ကောင်းတဲ့အရာအဋ္ဌံလုပ်တယ်ဆိုရင်ဘယ်ဟာမဆိုထိထိရောက်ရောက်အကျိုးရှိပါတယ်။လုံလုံလေးလုပ်စေချင်ပါတယ်။ဟုတ်။ဒီကြရှင်ကတော့မဝတ်သေးဘူး။ပချင်းတွေဝအောင်စောအောင်လို့နောက်မှအေးအေးစိစိမဟုတ်ပါဘူး။အဓိကကတော့ဘာသာတရားလုပ်ခြင်းရဲ့အကျိုးကျေးဇူးလေးတွေကိုကိုယ့်ရဲ့အမှုပညာမောင်နှမတွေကနေပြီးတော့မှတစ်ဆင့်ပြီးကွင်းရတယ်။နောက်ပြီးတော့ lesson ကမ်းပြီးတော့ကိုကိုယ်တိုင်လုပ်ကြည့်ရခါမှလည်းတကယ်လည်းဒီဘာသာတရားအလုပ်ကကို agency ကိုကိုယ်ကအေဂျင့်နဲ့အတွက်ကြောင့်မလို့လူတယောက်ဆိုတောင်းတဲ့တယောက်ဆက်ဆံတဲ့အချိန်မှာကိုကိုယ်ကအေဂျင့်နဲ့တခြားလူလည်းဒီကိုယ့်စိတ်က agent နဲ့ဟာကူးဆက်စေရပေါ့ကိုကိုယ်ကပူလောင်နေလို့ရှိရင်လည်းတခြားလူထုံနေလကောင်းမယ်ပူလောင်စေရအဲ့ဒီခါကျတော့အဓိကကတော့ဘာသာတရားလုပ်ခြင်းရဲ့စိတ်အေဂျင့်မှုလေးကိုပထမဆုံးစပြီးတော့တွေ့ရတယ်ပေါ့နော်ကျန်တာကတော့ဒီဘာသာတရားဆွဲလို့သွားရဆိုရင်သူ့ရဲ့ကောင်းကျိုးတွေကတော့များကြီးပဲရှိတယ်ဒါပေမဲ့ဆုတက်ကတော့ဒါဘာသာတရားဆက်ဆက်လုပ်လို့ရှင် beginner သဘောဖြစ်တဲ့အတွက်ကြောင့်မလို့ဆုတဲ့ knowledge ကတော့နည်းနည်းလေးပဲရှိသေးတာပေါ့အဲ့တော့ကိုရှင်းမှာဘာသာတရားလုပ်ပြီးတော့အောင်မြင်နေကြတဲ့အကိုရင်းမတွေကိုအားလဲကြတယ်ပြီးတော့ဒါကောင်းတဲ့နည်းနဲ့တကယ်ကိုထွန်းပေါက်အောင်လုပ်တဲ့နည်းဖြစ်တဲ့အတွက်ကြောင့်မလို့လုပ်လဲလုပ်စေခြင်းလေအနုပညာသမားမဟုတ်ဘူးဘယ်သူမဆိုဘာသာတရားကတော့အနည်းနဲ့များတော့ဒါငယ်ကြီးရမဟုတ်ဘူးပေါ့နော်လေ့လာလိုက်စားထားတယ်ဆိုရင်တော့ကောင်းတယ်လို့ပြောချင်ပါတယ်ဟုတ်